အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်က Samsung phone ကို FRP ဖြည့်တဲ့နေရာမှာAlliance ကို backup restore လုပ်စရာမလိုဘဲနဲ့ပေါ့နော်ဒါလိုက်သွားတဲ့ဟာလေးကို video လေးအနေနဲ့ကျွန်တော်ပြောပြခြင်းနဲ့အဲဆိုတော့ Alliance ကိုကျွန်တော်တို့အရင်တော့ဆိုရင် backup လုပ်တယ် backup လုပ်ပြီးတော့မှ restore ချလိုက်တယ်ခုချိန်မှာ Samsung Store ထဲမှာဒီကောင်က direct turn down လို့ရပြီဆိုတော့အဲ့လိုမျိုး Samsung Store ရတဲ့ဆင့်ကျွန်တော်ထောင်းပြချင်တာပေါ့နော်အဲဆိုတော့ခုဒီလိုမျိုးဒါ FRP ကြားနေတဲ့ဖုန်းကိုကျွန်တော်တို့အရင်ဆုံးဒီ browser ရအောင်တွားလိုက်မယ်ပေါ့နော် browser ရအောင်တွားဖို့ကကျွန်တော်တို့ easy FRP သုံးလဲရတယ်ကြိုက်တဲ့တူသုံးလိုက်ပေါ့နော်ဆိုတော့ကျွန်တော်တို့ဖုန်းကိုကျိုးနဲ့ချိတ်လိုက်တယ်เนาะချိတ်ပြီးတော့ Samsung driver မှာတွင်းရနေတွင်းထားလိုက်တွင်းပြီးတွားရင်တော့ကျွန်တော်တို့ဒီမှာဒီ easy FRP เนาะ easy FRP software လေးနဲ့ပဲကျွန်တော်တို့ဒါ bypass FRP လုပ်ကြည့်မယ်အမှ driver signature မ off ထားသေးဘူးဆိုရင်တော့เนาะ driver signature off လုပ်လိုက်ဒီ recovery ကတစ်ဆင့် off လုပ်တာပဲဖြစ်ဖြစ် shift key ကိုင်တာပဲဖြစ်ဖြစ်လုပ်လိုက်ဘာလို့လဲဆိုတော့ဒီခလုတ်ကနောက်ပိုင်းမှာတိတ်ပြီးတော့အသုံးမဝင်တော့လို့ပေါ့เนาะโอเคအဲ့ဒါဆိုရင်ကျွန်တော်တို့ bypass FRP ကိုနှိပ်မယ်ဒါဆို view เนาะ view တက်လာပြီဆိုရင်ကျွန်တော်တို့ view ကိုနှိပ်ပေးမယ်ဒါဒီအဆင့်နေရတာမရှိလို့လုံနေကြပဲခါတိုင်းလို့ပဲအဲ့မှာကျွန်တော်တို့ browser ရောက်ပြီဆိုမှကျွန်တော်တို့ ttfrp.com သွားမယ်ttfrp.com မှာကျွန်တော်ခလုတ်လေးအသစ်ထည့်ထားတယ်အဲ့ကောင်ကဒီအပေါ်ဆုံးကပေါ့နော် Alliance install ဒီကောင်သုံးခြင်းအပြင်ကျွန်တော်တို့ကဒီ backup restore လုပ်စရာမလိုတော့ဘူးပေါ့နော်တစ်ချက်နှိပ်လိုက်တာနဲ့ဒါ Samsung Store ထဲကိုရောက်ပေးသွားမယ်ဒါ Samsung Store ရဲ့တစ်ဆင့်ပေါ့နော်ဒါ Alliance ကိုချင်းချင်းတန်းပြီးတော့เนาะ install မောင်းသွင်းလို့ရပြီဒါ install မောင်းဖို့အတွက်ကတော့ မင်းတို့တည်ထားတဲ့အတိုင်းပဲဒါ Samsung account လေးတော့ထည့်ပေးရမယ်เนาะ Samsung account လေးတော့ထည့်ပေးလိုက်အခုကျွန်တော် Samsung account ရိုက်ထည့်ပြီးတော့ login ဝင်အဲ့မှာတစ်ခါလေကိုဖွင့်ထားတဲ့ဖုန်းဒီ verify phone down တက်တယ်เนาะဒီကိုဖွင့်ထားတဲ့ဖုန်းတော့မဟုတ်two step verification ခံထားတဲ့ဖုန်းလာတောင်းတက်တယ်ဒါဆိုတော့အဲ့ကိုဖွင့်ထားတဲ့ဖုန်းနံပါတ်ကိုဒီထဲမှာရိုက်ထည့်ပြီးတော့ကိုက sense ပေါ့နော်ကုတ်ကိုပို့ခိုင်းရမယ်ဒါဆိုကျွန်တော်ဖုန်းနံပါတ်ရိုက်ပြီးတော့ sense ကုတ်နှိပ်လိုက်တဲ့အချိန်မှာဒါကုတ်နံပါတ်တောင်းလိုက်တာပေါ့နော်အကယ်၍ကုတ်နံပါတ်က2မိနစ်အတွင်းမရောက်လာဘူးဆိုရင်တော့ဒီ don't get ကိုနှိပ်ပြီးတော့ကုတ်အသက်ထပ်တောင်းရမှာကျွန်တော်ကုတ်နံပါတ်2ခါတောင်းပြီးတဲ့အချိန်မှာတော့ဒါကျလာပြီ6601008ပြီးကျွန်တော် verify ပေးလိုက်မယ်เนาะအဲ့ဒါမှ Samsung account ကဝင်သွားပြီးတော့ဒါကျွန်တော်တို့ Alliance ကိုချက်ချင်းပေါ့เนาะ install တန်းလုပ်မှာဖြစ်တယ်ဟိုတက email ထဲပါစာဝင်တယ်ကျွန်တော်ဖုန်းနံပါတ်တွေမဟုတ် verification code ဆိုပြီးတော့ email ထဲပါစာဝင်တယ်အဲ့တော့ email ဖုန်းရောဒီကောင် verification ပင်အောင်ဝင်လာဆိုတော့မြင်တော့မြင်တယ်ပေါ့နော်8622နှစ်ဒီ Samsung account ဝင်ဖို့ Samsung account လုပ်တော့က email ရောဖုန်းနံပါတ်ရောတဲ့ကိုကုတ်ဝင်တယ်အဲ့ကုတ်တွေကျွန်တော်တို့ခုပြန်ရိုက်ထည့်လိုက်မှပဲlogin ပြန်ဝင် sign in ဖြစ်တာเนาะ okay เนาะအဲ့ဒါဆိုကျွန်တော်တို့ install တင်လို့ကြပြီ Alliance okay เนาะအဲ့ဒါဆို Alliance ကကျွန်တော်တို့ဒီမှာ
ဘာမှ backup restore လုပ်ကြမလို့ဘူးတစ်ချက်နှိပ်ပြီးတော့ Samsung account ထည့်လိုက်ပြီး install မောင်းလိုက်ဒါဆို line ရှိရပြီ line ရှိရရင်ခါတိုင်းလိုမျိုးပဲကျွန်တော်တို့ account အသစ်ဖောက်ရင်ဖောက်သို့မဟုတ်ကိုယ်မှာရှိတဲ့လက်ရှိ account ကိုဒါတွင်းရင်ပေါ့နော်အဲ့နေရာမှာဖုန်းပြည့်နေတယ်ဆိုရင်တော့ဖြောက်ဖို့ link လေးလည်းကျွန်တော်ပေးထားမယ်ဖုန်းတွေကိုတွားပြီးဖြတ်လို့ရတယ်သူ3လုံးဝင်ပြီးရင်မပေးတော့ဘူးအဲ့တော့အဲ့3လုံးကိုတွားပြီးဖြတ်လို့ရတယ်ဖြတ်တဲ့ link လေးပေးထားမယ်နော်ပြီးတော့မှအခုဒီနောက်ပိုင်းဗီဒီယိုအတိုင်းမိတ်ဆွေတို့ဆက်လုပ်ကြည့်လို့ရပါပြီပြီး Alliance C account ထည့်ပေးမယ်ဆိုကျွန်တော်တို့ဒီ account က2 money ပြသွားတယ်ဆိုတော့ account တစ်ဖွင့်လိုက်ရင်လည်းဖွင့်ပေါ့နော် account တစ်ဖွင့်ရင်လည်းဖွင့်လိုက် account တစ်ဖွင့်လိုက်တာကောင်းတယ်ပေါ့နော် register ကိုနှိပ်ပြီးအဲ့ဆိုကျွန်တော် account တစ်မြန်ဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ account ဝင်ပြီးသွားရင်ဖုန်းရဲ့ name လေးကိုတစ်ချက်ထည့်လိုက်မယ်ပြီးကျွန်တော်တို့ admin ပေါ့နော် admin access တစ်ချက် activate လုပ်ပြီးမယ်ပြီးရင်ကျွန်တော်တို့ next နဲ့သွားမယ်အဲ့မှာဒီ KNOH เนาะ KNOH on ဖို့မမေ့နဲ့တစ်ချက် on ပေးလိုက်ပြမကျွန်တော်တို့ I have agree နဲ့တစ်ချက်ဆက်သွားပေးမယ်ပြီးရင်ကျွန်တော်လဲနေရမဆောင်တော့ဘူး next နဲ့တန်းသွားလို့ရပြီ finish ပေးလို့ရပြီเนาะအဲ့ဆိုဒီမှာ admin on နဲ့ KNOH on နေအဲ့ဆိုဒီကောင်นี้ on မ on သေးချောင်းစစ်ချင်တယ်ဆိုရင်ဒီ setting တွေကိုတစ်ချက်သွားမယ်အဲ့ setting ထဲမှာပေါ့နော် device admin on နေလား KNOH on နေလားကျွန်တော်တို့တစ်ချက်လေ့လာလို့ရတယ်เนาะဒီနှစ်ခု on နေပြီဆိုရင်အဆင်ပြေပြီเนาะအဲ့ဆို back တစ်ချက်ထွက်ပြီးတော့ကျွန်တော်တို့ application တွေကိုသွားမယ်app manager တစ်စင်းကျွန်တော်တို့ close ပေးမယ်ပြီးကျွန်တော်တို့ search bar မှာ service လို့ရှာမယ်ပြီးကျွန်တော်အောက်နာလေးမှာ service mode ပေါ့နော် service mode တွေကိုဝင်မယ်အဲ့ဒါတစ်ဆင့်ကျွန်တော်တို့ activity เนาะ activity ရဲ့ဟိုးအောင်နာလေးမှာ service မှုဆိုတာထပ်တွေ့မယ်အဲ့ဒါကိုဆက်ဝင်ပေးမယ်ပြီးရင်ကျွန်တော်တို့ open လေးဖွင့်ပေးမယ်အဲ့မှာကျွန်တော်တို့ ADB enable လုပ်ဖို့ကျွန်တော်တို့ NDB ADB ကိုတစ်ချက်ယူပေးပေးမယ်အဲ့ဒါဆိုရင်ကွန်ပျူတာမှာ ADB enable ရသွားမယ်เนาะကွန်ပျူတာမှာADB enable ရသွားပြီဆိုတာနဲ့ကျွန်တော်တို့ SAMFirm AIO software ကိုဖွင့်ပြီးတော့ reset FRPလောက်လိုက်လို့ရပါပြီကျွန်တော်တို့အရင်တော့ calculator method တုံးကလိုမျိုးပဲဒီ ADB enable လုပ်ဖို့ပေါ်လာတယ်အဲ့မှာကျွန်တော်တို့ဒုတိယစာချောင်းပေါ့နော် NDB မှုရဲ့ ADB ရဲ့ကိုရွေးပေးလိုက်မယ်အဲ့ဒါဆိုရင်ဒီလိုမျိုးဖုန်းကပြန်ထွက်သွားလိမ့်မယ်ပြန်ထွက်သွားတဲ့အနေအထားမှာကျွန်တော်တို့ရဲ့ကွန်ပျူတာမှာ ADB device တည်သွားလားဆိုတာကို device manager မှာတစ်ချက်ကြည့်လိုက်မယ်ဒီမှာ Samsung Android phone ဆိုပြီးတော့ဒီမှာ ADB လာတည်နေပြီเนาะ Samsung Android phone အဲ့အနေထားမှာကျွန်တော်တို့ဒီ SAMFirm ဆိုတဲ့ AIO software လေးကျွန်တော်ပေးထားမယ် SAMFirm AIO ဒါကဖွင့်ပြီးတော့ double click နှိပ်ပြီးတော့ step နှိပ်လိုက်ရုံပဲ shortcut ထွက်လာလိမ့်မယ်เนาะ software အဲ့ software ကိုဖွင့်မယ်ဖွင့်ပြီးသွားရင်ကျွန်တော်တို့ဖွင့်ပြီးသွားရင်လည်းကျဲနေဒါလေးနှိပ်ပြီးတော့တစ်ချက်ကျင်းလိုက်ပါတော့ဒါလေးနှိပ်ပြီးတစ်ချက်ကျင်းမယ်ကျင်းပြီးသွားရင်ကျွန်တော်တို့ဖုန်းကိုတစ်ချက်ဖော်ထားလိုက်မယ်ဖော်ထားပြီးတော့ကျွန်တော်တို့ဒီမှာဒီ Android service တဲက reset FRP ကိုနှိပ်ပြီးတော့ကျွန်တော်တို့ FRP one click ဖြုတ်လို့ရပြီအဲဆိုကျွန်တော်တို့ reset FRP ကိုနှိပ်လိုက်မယ်နှိပ်လိုက်တာဖုန်းမှာ along ပေါ့နော် USB along တက်လာလိမ့်မယ်အဲ USB along တက်လာပြီဆိုရင်ကျွန်တော်တို့ခါတိုင်းလိုပဲအမှန်ချလေးပေးပြီးတော့ကျွန်တော်တို့ along ပေးလိုက်မယ်ပေးလိုက်ပြီဆိုတော့ဒီဖုန်းရဲ့ information တွေเนาะဒီမှာတက်လာမယ်
Samsung Android 11เนาะ reboot ဒါ FRP လောက10ဖြစ်သွားတယ်เนาะ reboot ကျသွားတယ်အဲ့ဒါဖုန်းပြန်တက်လာတဲ့အနေအထားမှာကျွန်တော်တို့ FRP လောပြုတ်ပါပြီအဲ့တော့အခုကျွန်တော်တို့ try လိုက်တဲ့အလုံးက Samsung Android 11ဖုန်းတစ်လုံး KNOS ပါတဲ့အလုံးပေါ့เนาะအဲ့တော့ KNOS ဒီလိုမျိုးပါတဲ့အလုံးနေဆိုရင်တော့ရတယ်မပါဘူးဆိုရင်လည်း try ကြည့်လို့ရတယ် short မရှိဘူးเนาะ try ကြည့်လိုက်เนาะအဲ့လိုမျိုး try ကြည့်လိုက်လို့အဆင်ပြေပြီဆိုရင်အဆင်ပြေပြီအဲ့မှာကျွန်တော်ဖြည့်ဆွက်ပြောချင်တာကဒီလိုမျိုးနီးနဲ့မတုံးချင်ဘူးဆိုရင်နောက်တနည်းကဟိုတနေ့ကကျွန်တော်တင်ပေးထားတဲ့ Samsung လည်းဖြစ်တယ် MTK လည်းဖြစ်တယ်ဆိုရင်ဒီ Garuda software လေးနဲ့ one click ဖြုတ်လို့ရတယ်။သို့မဟုတ် Samsung လည်းဖြစ်တယ် Qualcomm လည်းဖြစ်တယ်ဆိုရင်တခြားဒီ Havelet 2တွေပိုင်းလည်းဖြုတ်လို့ရတယ်။အခု Samsung ဖုန်းလေးပိတ်ပြီးပြန်ပွင့်လာတဲ့အနေအထားမှာဒါ FRP lock ကမရှိတော့ဘူးဆိုတော့ကျွန်တော်တို့ Samsung FRP lock ကြော်ချင်းဒီဗီဒီယိုလေးမှာအောင်မြင်ပါပြီအဲဒါဆိုတော့ဒီဗီဒီယိုလေးလိုမျိုးသင်ခန်းစာဗီဒီယိုလေးတွေမိတ်ဆွေတို့ဆက်ပြီးတော့လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Mi Account Lock Solution Group ဆိုတဲ့ group 3လေးရှိတယ် group 3ဆိုရင် group 3ခုမဟုတ်ဘူးတမင်နဲ့မပြီးထားတာ Mi Account Lock Solution Group 3ဆိုပြီးတော့အဲ့မှာမိတ်ဆွေတို့အရင်တော့ကျွန်တော်9000သတ်မှတ်ထားပြီမဲ့အခု2000ခွဲကျက်ထဲနဲ့ဝင်လို့ရပြီဝင်ချင်တယ်ဆိုရင်တော့ ttmng3.com ကိုတွားပြီးတော့ Messenger မှာဆက်သွယ်ရင်နှိပ်ပြီးတော့လာဆက်သွယ်ပြီးဝင်လို့ရပါပြီအဲ့ဒါဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးမှာကျွန်တော် Alliance ကိုတုံးပြီးတော့ Samsung ဒီ Android 11 Android 10 KNOS ပါတဲ့ဖုန်းတွေကို FRP Byp ကြော်ပြသွားတာဖြစ်ပါတယ်အမှဒီဗီဒီယိုမှာပါတဲ့တူးတွေအကုန်လုံးကိုကျွန်တော် link ချပေးထားမယ်ဒါပေမဲ့လူတွေကလာမေးတယ် link တွေလာတောင်းတယ်အဲ့ဆိုတော့ကျွန်တော်ပြောချင်တာကဗီဒီယိုတိုင်းမှာ link တွေပါတယ်ဗီဒီယိုနှိပ်ကြည့်ပြီးသွားရင်ဒီမှာအောင်နာလေးမှာ show more เนาะ show more နှိပ်လိုက်ဒီမှာ link တွေပါပါတယ်အဲ့ link တွေကိုမိတ်ဆွေတို့သေချာကြည့်ပါဖုန်းနဲ့ဆိုရင်လည်းမြားကွေးလေးပါမယ်မြား outside လေးပါမယ်အဲ့မြား outside လေးကိုနှိပ်လိုက်ရင် link တွေမြင်ရမှာဖြစ်ပါတယ်အားကြောင့်ကျွန်တော်ကို link တွေလာမတောင်းနဲ့ link တွေအကုန်လုံးကဗီဒီယိုမှာပါပြီးသားဖြစ်ပါတယ်အားလုံးပဲဘေးကင်းလုံခြုံကြပါစေ be safe ဟိုးဟာတငယ်ချင်းဘာရီမိုင်းနေရတော့စော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့ log တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာ CRTTA ထောင်ထားတဲ့ Mi Account Lock Solution Group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ9000အရင်လားဝင်ပြီးတော့တော်တော်လေးအဆင်ပြေတယ်တငယ်ချင်းကြီးဒီ post ရဲ့အောက်မှာ link လေးကိုနှိပ်ပြီးတော့ဘာသင်ခန်းစာတွေတင်ထားလဲဆိုတာဝင်ကြည့်လိုက်တော့တငယ်ချင်းမင်းအဆင်မပြေဖြစ်နေတဲ့အပိုင်းတွေပါရင်ဝင်လေ့လာပေါ့ကွာအေးကွာလမ်းညွန်ပေးလို့ကျေးဇူးပါတငယ်ချင်းဟာငါအခုပဲကြည့်ပြီးတော့ group join လိုက်တော့မယ်ဟုတ်တယ်တငယ်ချင်းကိုရိုနာကာလဆိုတော့အိမ်ထဲကနေအိမ်ပြင်ထွက်စရာမလိုပဲနဲ့ update သင်ခန်းစာတွေကိုလေ့လာလို့ရအောင်စီစဉ်ပေးထားတယ်လို့ပြောတယ် update သင်ခန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ခန်းစာဗီဒီယိုဖိုင်တွေလည်းပါတယ်ဟာနောက်ပြီးဈေးနှုန်းကိုလည်းအကုန်လုံးအဆင်ပြေအောင်ကွာ9000ကနေ2000ခွဲထိချပေးထားသေးတယ်တငယ်ချင်းမင်းဘာလို့စောင့်နေမှလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့